မင်္ဂလာပါခင်ဗျာမင်္ဂလာပါရှင်ဒီနေ့ဇူလိုင်လ30ရက်နေ့အတွက်သတင်းစာပေါ်ကဖတ်ဆရာအစီအစဉ်ကိုတော့ကျွန်တော်အာကနဲ့ကျွန်မခင်းဆိုတော့တက်ဆက်ပေးတော့မှာပါဟုတ်ကဲ့ပါကဲဒါဆိုလို့ရှိရင်ညီမလေးဒီနေ့ဒါသတင်းစာတွေ channel တွေရပါတော့ဒါမြန်ဖုံးသတင်းလေးတွေအရှင်ရွှေရမယ်ဆိုလို့ရှိရင်တော့ဒီနေ့ထွက်လာတဲ့သတင်းစာ channel တွေအများစုပေါ့နော်ဒါနိုင်ငံမှာပုံမှုတော့အကုန်လုံးအများစုမှာတော့ဒါမနေ့ကတော့ဒါနေ့ပြီးတော့မှဆွေးနွေးသွားတယ်ပေါ့နော်ဒါကမိုင်းလာအဖွဲ့တွေနဲ့ဆွေးနွေးရတဲ့အဲသတင်းလေးတွေကိုပဲအများဆုံးအကုန်လုံးဒီဘက်တင်ထားကြပါတယ်အဲဒီထဲမှာတော့ဒါအောင်လေတခုပဲဖျက်ပြကြပါမယ်ခင်ဗျအဲ21ရာစုပင်လုံကို1နှစ်မိုင်းလာနှစ်ဖွဲ့စလုံးထောက်ခံပါဝင်နိုင်ရေးဆက်လက်ဆွေးနွေးမိမိုင်းလာဥက္ကဋ္ဌက21ရာစုပင်လုံတွင်ပါဝင်မိဟုဒေါက်ဆန်းစုကြည်ကပြောကြားခဲ့ဆိုပြီးတော့ဒါရှင်းသက်ထားတာလေးပါပဲခင်ဗျအဲနောက်တစ်ခုကတော့ဒီမနေ့ကတော့ပါပဲဒါစီဝါရေးမူဝါဒပေါ့နော်ဒါမြန်မာနိုင်ငံရဲ့ဒါစီဝါရေးမူဝါဒ12ချက်ပေါ့နော်ထုတ်ပြန်လိုက်တယ်အလုတ်ကင်ခွင်လန်းနေဖော်ထုတ်ဖို့ဦးစားပေးမယ်ဆိုပြီးတော့ဒါဒီ12ချက်တည်းမှာတော့ဒီချက်ကိုလည်းပါဝင်ပါတယ်ခင်ဗျာဒါလည်းဒီနေ့ထွက်လာတဲ့ပုံလိကောင်းနိုင်ငံပိုင်းသတင်းစာတွေအကုန်လုံးနှိပါးမှာဒါပါရှိတဲ့သတင်းပဲဖြစ်ပါတယ်ခင်ဗျာအဲနောက်တစ်ခုကတော့ညီမလေးဒါဒီနေ့ထွက်လာတဲ့ဒီမိုကရေစီတူဒေးသတင်းစာတွေမျိုးဖော်ပါပါခင်ဗျာဒါမလေးရှားနိုင်ငံရဲ့ထိန်းသိမ်းစခန်း7ခုမှာရှိနေတဲ့မြန်မာနိုင်ငံသား2293ဦးကိုပြန်ခေါ်နိုင်မှုပြည်ပအလုံးလုံးကင်မှုကြီးကြပ်ရေးကော်မတီနဲ့အလှရှင်40ကျော်လို့ပေါ့နော်ဒါပူးပေါင်းဆောင်ရွက်သွားမယ်ဆိုပြီးတော့ရှိသက်ထားတာလေးပါအကြောင်းမျိုးကြောင့်ပေါ့နော်ဒါရောက်ရှိနေတဲ့မြန်မာနိုင်ငံသားတွေပေါ့နော်သူတို့ပြန်ခေါ်ဖို့အတွက်ကိုကြိုးပမ်းဆောင်ရွက်မယ်အနေထားလေးပါပဲခင်ဗျအဲဒါဆိုလို့ရှိရင်တော့ဒီနေ့အတွက်အိဒါအပေါ့ညီမဟုတ်ကဲ့ပါအိဒါပေါ်တော့ဒီနေ့ထုတ်လေးဒီမိုကရေစီဒုတိယပဲဒီမိုကရေစီဒုတိယပဲထည့်ပြီးထားပြီးတော့ရွေးချယ်ထားပါတယ်သူကတော့ဒီဆက်မျက်နှာ30မှာပါတာပေါ့နော်နိုင်ငံတော်ကြီးစီးပွားရေးမူဝါဒနဲ့ငြိမ်းချမ်းရေးဆိုတဲ့ကောင်းတဲ့နယ်ပါဒီနေ့သတင်းစာလေး channel ဒီအများစုမှာမျက်နှာဖုံးမှာအကုန်လုံးဒီဘက်တင်ထားတဲ့စီဝါရီနဲ့ငင်းငယ်ရင်းနဲ့ပတ်သက်တဲ့ကိစ္စပါပဲ။ဟုတ်ကဲ့။ဒီအိမ်သားထုံထုံပြီးတော့သတိထားတဲ့ဟာလေးပေါ့နော်။ဒီမှာတော့ဒီဇူလိုင်လ29ရက်နေ့ကတဲ့လူအများထူးထူးခြားခြားအာယုံထားစိတ်ဝင်စားနေကြသည်ကိုလည်းတွေ့ရပါတယ်တဲ့။အခုလို့ဖြစ်ရတာကနိုင်ငံတော်အစိုးရကစီးပွားရေးမူဝါဒကိုဇူလိုင်လ29ရက်နေ့မှာထုတ်ပြန်ပြီးဟူကြေညာထားခြင်းကြောင့်လည်းဖြစ်ပါတယ်တဲ့။အစိုးရသည်အာဏာရလာသည်မှာတဲ့လေးလတင်းတင်းပြည့်တော့မှဖြစ်သည့်အထိစီးပွားရေးနှင့်ပတ်သက်တဲ့မူဝါဒကိုထုတ်ပြန်ကြေညာနိုင်ခဲ့ခြင်းမရှိခဲ့ခြင်းကြောင့်ဖြစ်ပါတယ်တဲ့။ဒါကြောင့်အစိုးရသည်လက်ထက်ကာလမှာစီးပွားရေးလုပ်ငန်းရှင်တွေအားလုံးတုံ့ဆိုင်ကုန်သည့်အထိဖြစ်ခဲ့ရသည်ကိုလည်းတွေ့ရပါတယ်။ဒါကြောင့်အခုလိုနိုင်ငံတော်ဤစီးပွားရေးမူဝါဒထုတ်ပြန်ကြေညာမိနေ့ကိုစောင့်စားနေကြခြင်းလည်းဖြစ်ပါတယ်ဆိုပြီးတော့သူကအဆောင်မှရေးသားထားတယ်ပေါ့နော်။အခုလိုထုတ်ပြန်လိုက်တဲ့နိုင်ငံတော်ဤစီးပွားရေးမူဝါဒမှာတဲ့နိုင်ငံတော်ဤစီးပွားရေးမူဝါဒကိုမျှော်မှန်းချက်နိုင်ငံတော်ဤမျှော်မှန်းချက်များနဲ့နိုင်ငံတော်ဤစီးပွားရေးမူဝါဒများဟူ၍ဖော်ပြထားသည်ကိုလည်းတွေ့ရပါတယ်တဲ့။စီးပွားရေးမူဝါဒမျှော်မှန်းချက်မှာတဲ့နိုင်ငံတော်ဤစီးပွားရေးမူဝါဒသည်ပြည်သူ့ကိုဗဟုပြု၍အားလုံးပါဝင်နိုင်သောစင်စစ်မပြတ်တိုးတက်မှုရရှိစေရန်ရည်ရွယ်ပါသည်။အမျိုးသားပြန်လည်တည်မြဲရေးအထောက်အကူရရှိဖို့ဦးတည်ပြီးတဘာဝတန်ရန်စတာအရေးမြစ်တွေကိုလည်းရေရှည်ထိန်းသိမ်းလျက်ပြည်내နှင့်တိုင်းဒေသကြီးများအကြားမျှတမှန်ကန်စွာခွဲဝေအသုံးချနိုင်ပြီးစီးပွားရေးမူပေါင်းချမှတ်ဆောင်ရွက်နိုင်ရန်မျှော်မှန်းပါသည်ဟုဖော်ညွှန်းထားသည်ကိုလည်းတွေ့ရပါတယ်ဆိုပြီးရေးသားထားပါရှင့်။ကျွန်တော်ရေးထားတာကပေါ့နော်လက်ရှိအနေအထားမှာတော့တဲ့ဒီငင်းချင်ရေးကိစ္စကလည်းအရေးယာတဲ့တွင်အလွန်အထိမခံတော့အရေးပါတော့ကိစ္စရပ်များလည်းဖြစ်နေပြီးအခုထုတ်ပြန်ကြေညာလိုက်တဲ့နိုင်ငံတော်ဤစီးပွားရေးမူဝါဒသည်တဲ့ငင်းချင်ရေးကိုရည်ရွယ်ချက်ရှိချိတ်ဆက်ထားတဲ့ link တစ်ခုဖြစ်နေသည်ကိုလည်းတွေးဆကြည့်နိုင်ပြီဖြစ်ပါတယ်တဲ့ငင်းချင်ရေးမရရှိပဲမိတို့မှတဘာဝတယံစတာအရေးမြစ်တွေကိုရေရှည်ထိမ့်သိမ့်နဲ့ပြည်내နှင့်တိုင်းဒေသကြီးများအကြားမျှတမှန်ကန်စွာခွဲဝေအသုံးချနိုင်မည်မဟုတ်ပါတဲ့ဒါကြောင့်ယနေ့ထုတ်ပြန်ကြေညာလိုက်တဲ့နိုင်ငံတော်ဤစီးပွားရေးမူဝါဒကိုအကောင့်ထည့်ဖော်နိုင်ရန်လက်တွေ့အသုံးချနိုင်ရန်ဥပဒေနီးဥပဒေများအလင်းအမြန်ဆက်လက်ထုတ်ပြန်ပေးနိုင်ရန်နဲ့အခုလိုထုတ်ပြန်ပေးလိုက်တဲ့ဥပဒေနီးဥပဒေများအတိုင်းတိုင်းဒေသကြီးနဲ့ပြည်내အသီးသီးတို့ကလိုက်လံအကောင့်ထည့်ဖို့ဆောင်ရွက်ရန်ကိစ္စတွေမှာငြိမ်းချမ်းရေးဘူရာပဲဖြစ်ဒီကိုတွေးရမှာဖြစ်ပါတယ်တဲ့။ဒါကြောင့်ဇူလိုင်လ29ရက်နေ့ကထုတ်ပြန်လိုက်တဲ့နိုင်ငံတော်ဤစီးပွားရေးမူဝါဒကိုပြည်내နှင့်တိုင်းဒေသကြီးအသီးသီးရှိတယံဇာတအရေးမြင့်များအားရေရှည်ထိမ့်သိမ့်လျက်မျှတမှန်ကန်စွာခွဲဝေအသုံးချနိုင်ရန်ဒီမိုကရေစီတူတွေကတုံ့သက်ဖော်ပြအပ်ပါသည်ဆိုပြီးရေးသားထားပါရဲ့။ဟုတ်ကဲ့ပါခင်ဗျ။ဒါငင်းကြီးနဲ့စီဝါရီကဒါဆက်ဆက်နေတာပေါ့နော်ဒါလေးကိုအေးဒါကတော့ဒါသူရဲ့ဟုတ်ကဲ့ဒုံးတဲ့ရှိတာချက်လေးဖြစ်ပါတယ်အဲဒါဆိုလို့ရှိရင်တော့ညီမလေးဒီနေ့ကတော့ဒါစီဝါရီနဲ့ပတ်သက်တာလေးတွေပဲအထူးကမနေ့ကစီဝါရီမူဝါဒထုတ်ပြန်တာနဲ့ဆက်ဆက်တဲ့ဟာလေးတွေပဲများနေတော့ဒါကိုပဲထပ်ပြီးရွှေထားပါတယ်ဒီသတင်းလေးကလည်းနည်းနည်းထူးခြားပါတယ်ခင်ဗျဒါ 7 Day Daily သတင်းစာရဲ့စာမျက်နှာ3ကပါစီဝါရီမူဝါဒထုတ်ပြန်ပွဲပုဂ္ဂလိကမီဒီယာအများစုသတင်းယူပွင့်မရတဲ့ဆိုလို့ဒါရှင်းပြထားတာလေးပါပဲခင်ဗျအစိုးရရဲ့စီးပွားရေးမူဝါဒထုတ်ပြန်ပွဲနိုင်တဲ့ပြည်တွင်ပုဂ္ဂလိကမီဒီယာနဲ့ပြည်ပခြေဆိုင်မီဒီယာချုပ်သတင်းယူခွင့်မရခဲ့ပြီဆိုပြီးတော့သူကရှင်းသက်ထားပါတယ်ဇူလိုင်လ29ရက်နေ့ကဒါနေပြည်တော်ကမြန်မာကွန်ဗင်းရှင်းစင်တာနှစ်မှာပြုလုပ်ခဲ့တဲ့ဒီပွဲဒီခန်းနောက်ကိုတဲ့သတင်းယူခွင့်အတွက်ချုပ်တင်စည်ရင်သွင်မှတ်ပုံတင်ပြုလုပ်ရမည်ဖြစ်ကြောင်းလုံခြုံရေးအရာရှိများကခေဝ၌သတင်းတောက်များအားပြောကြားခဲ့တော်လဲပွဲကိုတာဝန်ယူစီစဉ်သည့်စီမံကိန်းနဲ့ဗန္ဓာယဝန်ကြီးဌာနကရှင်းပွဲသို့မီဒီယာများတဲ့ဒီရယူနိုင်ရင်ဖိတ်ကြားခြင်းပတ်ပုံတင်ပေးခဲ့ခြင်းမရှိပြီဆိုပြီးတော့သူကဆက်ပြီးတော့ရှင်းသားထားပါတယ်
ဒီဘွဲ့ကိုသတင်းရယူဘွဲ့ရဲ့ရောက်လာတဲ့ပြည်တွင်းပြည်ပသတင်းတောက်50ကျော်ကခန္ဓာစတင်ရန်ပြီးပြီးဆုံးချိန်အထိဒါဂိတ်ပေါက်တွေမှာစောင့်ဆိုင်းခဲ့ရပြီးအထက်ကိုဝင်ရောက်သတင်းယူပြီးမြင်ခဲ့ပါဘူးဆိုပြီးတော့ဒါသူကတော့ဆက်ပြီးတော့ဒီမှာရှင်းသားထားပါတယ်ဒီခန္ဓာကိုယ်ရဲ့နိုင်ငံပိုင်သတင်းဌာနတွေနဲ့ Skynet ရုပ်သံလိုင်းတစ်ခုကိုသာသတင်းရယူခွင့်ပေးခဲ့တာကြောင့်နဲ့သတင်းရယူခွင့်မရတဲ့ပြည်တွင်းပြည်ပသတင်းမီဒီယာတွေဝေဖန်ခဲ့ကြတယ်ဆိုပြီးတော့ဒီမှာရှင်းသားထားပါတယ်ဒါနဲ့ပတ်သက်ပြီးတော့မန္တလေးမြို့မှာသတင်းမန္တလေးမြို့ကနေပြီးတော့ဒါသတင်းလာယူတဲ့ BBC သတင်းဌာနကကိုနေလင်းပေါ့နော်သူကတော့ပြောထားတာကတော့နိုင်ငံတော်ရဲ့စီးပွားရေး policy ဆိုတာဘာလဲသိနိုင်ဖို့ပြည်သူကိုချပြနိုင်ဖို့အတွက်ကျွန်တော်တို့ကလာခဲ့တာအခုလိုဝင်ခွင့်မရတာတော့ပွင့်လင်းမြင်သာမှုမရှိလို့ဝင်ခွင့်မရတာလို့ထင်နေဆိုပြီးတော့သူကတော့ဒီမှာသူ့ရဲ့သုံးသက်ချက်ကိုဝေဖန်ပြောကြားထားပါတယ်ဝင်ကြီးဌာနတစ်ခုနဲ့တစ်ခုချိတ်ဆက်မှုမရှိခြင်းမီဒီယာသမားများသတင်းရယူခွင့်အတွက်ကြိုးတင်စီစဉ်ထားပေးမှုမရှိခြင်းတို့ကြောင့်လည်းယခုကဲ့သို့သတင်းရယူရန်အခက်အခဲပေါ်ပေါ်ခြင်းဖြစ်သည်ဟုအဆိုပါပွဲသို့သတင်းလာယူသည့်သတင်းတောက်များကဝေဖန်သည်ဆိုပြီးတော့သူကဆက်ရေးသားထားပါတယ်7 minute daily ကတဲ့ဒါဒီကိစ္စနဲ့ပတ်သက်ပြီးတော့စီမံကိန်းနဲ့ဗဏ္ဍာရေးဝန်ကြီးဌာနကိုဆက်သွယ်မေးမြန်းတော့လဲရှင်းကိစ္စကိုပြန်ကြားရေးဝန်ကြီးဌာနကကင်တွယ်တယ်ဆိုပြီးတော့ပြောကြားခဲ့ပါတယ်တဲ့ပြန်ကြားရေးဝန်ကြီးဌာနကလည်းပွဲစီစဉ်နဲ့စီမံကိန်းနဲ့ဗဏ္ဍာရေးဝန်ကြီးဌာနတို့သာမေးမြန်းပြီးသတင်းဝင်ယူရန်ပြောကြားခဲ့သည်ဆိုပြီးတော့ဒါပြန်ကြားရေးဝန်ကြီးဌာနလည်းပြန်ပြောတယ်ပေါ့နော်ဒါဒီလိုကိစ္စမျိုးတွေကတော့ကျွန်တော်တို့ဒါပြီးခဲ့တဲ့အစိုးရလက်ထက်မှာပေါ့နော်ဒါတော်တော်လေးဟိုဖြစ်ခဲ့တာပေါ့တွေ့ခဲ့ရတာဟုတ်ကဲ့ဆိုတော့ဒီလက်ထက်မှာတော့မီဒီယာတွေအများစုမျှော်လင့်ထားတာကတော့ဒီလိုမျိုးဝန်ကြီးဌာနတွေရဲ့ပွဲတွေပေါ့နော်ဒီလိုမျိုးတရားဝင်ပွဲတွေမှာတော့သတင်းယူခွင့်ရမယ်လို့မျှော်လင့်ထားတာမနေ့ကပွဲဆိုလို့ရှိရင်တော့ဒါတနိုင်ငံလုံးနဲ့လည်းဆိုင်နေတကယ်ကိုအရေးကြီးပွဲမှာမှသတင်းယူခွင့်မရခဲ့ဘူးမရခဲ့ဘဲနဲ့နိုင်ငံပိုင်သတင်းဌာနရင်နောက်ပြီးတော့တခါကျွန်တော် Skynet ရေပေါ့နော်ဒီနှစ်ခုလည်းရခဲ့တယ်ဆိုတော့ဒါတော်တော်လေးကိုအခုတော့အချိန်နေမှာမဖြစ်တဲ့တော့ရဲ့ဒီစားပါချာဒီသားလေးတစ်ခုပါပဲเนาะဒါဝင်းကြီးဌာနတစ်ခုနဲ့တစ်ခုကလည်းဟိုဘက်ဒီဘက်လေးတွေဟုတ်ကဲ့လွှမ်းပြောင်းနေရတယ်အခုထိရှိနေသေးတယ်ပေါ့နော်ဟုတ်ကဲ့ပါဒါဆိုလို့ရှိရင်တော့နောက်ထပ်ပြတင်းတစ်ပုတ်အနေနဲ့ဟုတ်ကဲ့အခုကတော့ဒီစီးပွားရေးနဲ့ဆက်ဆက်တာပဲပေါ့နော်အခုကတော့ပြောသွားတဲ့စီးပွားရေးမူဝါဒပေါ့ဟုတ်ကဲ့တရားနောက်တစ်ခုကတော့ဒီပြည်ရင်းပြပရင်းနှီးမြှုပ်နှံမှုဆိုင်ရာမူဝါဒပေါ့နော်အင်္ဂလန်နဲ့ပတ်သက်တဲ့ရေးကြီးတဲ့အလေးတစ်ခုပါပဲနော်ကိစ္စပေါ့နော်ရင်းနှီးမြှုပ်နှံမှုကလည်းရေးကြီးရယ်ဆိုတော့အဲ့နဲ့ပတ်သက်တဲ့ဟိုကတော့မကြမီထုတ်ပြန်မယ်ဆိုတဲ့သတင်းလေးပေါ့ဟုတ်ကဲ့ပါဒီ Daily 11စာမျက်နှာ9ကပေါ့နော်အစောတည်းလက်ထက်မှာတဲ့မြန်မာနိုင်ငံရဲ့ပြည်ရင်းပြပရင်းနှီးမြှုပ်နှံမှုဆိုင်ရာမူဝါဒကိုမကြမီထုတ်ပြန်ပြီဆိုတဲ့ကောင်းစင်တယ်ပါအစောအသက်လက်တဲ့မြန်မာနိုင်ငံ၏ပြည်တွင်းပြည်ပရင်းနှီးမြှုပ်နှံမှုဆိုင်ရာမူဝါဒကိုလက်ရှိအချိန်မှာသုံးသပ်လျက်ရှိပြီးမကြာမီမှာထုတ်ပြန်သွားမည်ဖြစ်ကြောင်းရင်းနှီးမြှုပ်နှံမှုနှင့်ကုမ္ပဏီများညှဉ်းပန်းမှုဦးစီးဌာနကညွှန်ကြားရေးမှူးချုပ်ဦးအောင်နိုင်ဦးက Daily Lemon သတင်းစာကိုပြောပါတယ်ဆိုပြီးရေးသားထားပါတယ်ရှင်။ဒီမှာသူကပြောထားတာကတော့ပေါ့နော်ရင်းနှီးမြှုပ်နှံမှုမူဝါဒကထုတ်ပြန်မှုရှိပါတယ်ဒါပေမဲ့အခုချက်ချင်းတော့မဟုတ်သေးပါဘူးတဲ့စီးပွားရေးမူဝါဒပြီးရင်တော့ဒီကိစ္စကိုဆက်လုပ်မှာပါတဲ့အခုတော့ဆွဲနေသေးပါအတည်ပြုချက်မရသေးပါဘူးမကြာခင်မှာတော့ထုတ်ပြန်သွားမှာပါဆိုပြီးတော့သူကလီလက်ရှိအခြေအနေကိုပြောထားတယ်ပေါ့နော်ဒီမူဝါဒနဲ့ပတ်သက်ပြီး2019ဘဏ္ဍာနှစ်မှာတဲ့မြန်မာနိုင်ငံရဲ့နိုင်ငံခြားရင်းနှီးမြှုပ်နှံမှုကဏ္ဍမှာဒေါ်လာ6ဘီလီယံအထိဝင်ရောက်ဖို့ရထားကြောင်းသိရပါတယ်တဲ့မြန်မာနိုင်ငံမှာနိုင်ငံခြားရင်းနှီးမြှုပ်နှံမှုများဖိတ်ခေါ်ရနိုင်အလုပ်ကိုင်ခွင့်လန်းများရရှိနိုင်တဲ့ကုန်ထုတ်လုပ်မှုလုပ်ငန်းကဲ့သို့လုပ်ငန်းများကိုအဓိကထားဖိတ်ခေါ်သွားမှာလည်းဖြစ်ပါတယ်ဆိုပြီးရေးသားထားပါတယ်ပြည်ဒီဦးအောင်နိုင်ဦးကဆက်ပြီးပြောထားတာကတော့ရင်းနှီးမြှုပ်နှံမှုမှာတဲ့ဗေကနားတွေကိုဦးစားပေးမယ်ဆိုတာကတော့အပြောင်းလဲရှိနိုင်ပါသေးတယ်တဲ့ဒါကတော့လူကြီးတွေစဉ်းစားတဲ့အခါမှာတဲ့ဖြည့်စင်ဖြည့်မယ်ရော့ကျင်လဲရော့မယ်ဆိုပြီးတော့သူကဆက်ပြီးပြောထားတယ်ပေါ့နော်ဟုတ်ကဲ့ပါဒီဆက်လက်ပြီးတော့လည်းတိုင်းပြည်အတွက်အခြေခံအဆောက်အအုံလမ်းမဆွတ်တွေကောက်မွန်လာစေတဲ့အတွက်အဆိုပါကဏ္ဍမှာရင်းနှီးမြှုပ်နှံမှုမှာပုံမှန်မြင့်တင်ဖို့ဖိတ်ခေါ်သွားမှာဖြစ်ကြောင်းရင်းနှီးခုကိုမူဝါဒပိုင်ဆိုင်ရာအနေနဲ့စဉ်းစားခဲ့ကြဦးအောင်နိုင်ဦးကဆက်လက်ပြောကြားခဲ့ပါတယ်တဲ့ဒီစီမံကိန်း၈ခုကိုလှုပ်ဆောင်ဝင်ပြုခဲ့ပြီးရင်းမှာရင်းနှီးမြှုပ်နှံမှုတန်ဖိုးဒေါ်လာ3တန်းရှိကြောင်းလာမည့်အစည်းအဝေးများတွင်လည်းကြီးမားသည့်စီမံကိန်းများဆက်လက်လုပ်ကိုင်ခွင့်ပြုသွားမှာဖြစ်ကြောင်းဒီဆက်လက်ပြီးတော့ဒီသတင်းစာရေးသားထားတယ်ပေါ့နော်ဟုတ်ကဲ့ဒါကတော့ဒီပြည်ပြင်းပြပရှင်နီမြို့နယ်မှုတွေနဲ့ပတ်သက်ပြီးတော့ဗောနမူဝါဒတွေနဲ့ပတ်သက်ပြီးတော့ဒါောင်းလဲဒီ2016-2019မှာလည်းရှင်နီမြို့နယ်မှုကပုံမြင့်လာဖို့တို့တွေရထားချက်တွေလည်းမြင့်ထားတယ်ဗောနအဲ့တော့ဒီမူဝါဒကတော့အမကြမီအချိန်တွင်မှထုတ်ပြန်ဖို့ဟုတ်ကဲ့ဟုတ်ကဲ့လုပ်နေရဆိုတဲ့သတင်းလေးဗောနဟုတ်ကဲ့ပါဒါဆိုလို့ရှင်တော့ဒါသတင်းအနေနဲ့နောက်ဆုံးသတင်းတစ်ပုတ်အနေနဲ့ကတော့ဒါမြမလင်းသတင်းစာဗောနမြမလင်းသတင်းစာသတင်းတစ်ခုကိုဒါရွှေထားပါတယ်ဒါကတော့ကျွန်တော်မြန်မာဖုံးမှာဖတ်သွားတဲ့သတင်းပါပဲခင်ဗျဒီသတင်းလေးကိုဒါဟိုသိစိတ်လေးထပ်ပြီးတော့ဖတ်ပြချင်ပါတယ်ဒါကတော့မလေးရှားနိုင်ငံရှိထင်းသိမ်းစခန်းများတွင်ရောက်ရှိနေသောမြမအလုပ်သမား2294ဦးကိုပြန်လည်ခေါ်ဝင်ပြီဆိုပြီးတော့ဒါရှင်းသားထားလေးပါကြီးပန်းနိုင်ငံများရှိထင်းသိမ်းစခန်းများတွင်ရောက်ရှိနေသောမြမအလုပ်သမားတွေကိုပြန်လည်ခေါ်ဖို့အတွက်နိုင်ငံခြားရေးဝန်ကြီးဌာနပြည်ထောင်ရေးဝန်ကြီးဌာနပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဌာနအလုပ်သမားလူမှုကြီးကြေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လည်နေရာခြားရေးဝန်ကြီးဌာနတို့ကတာဝန်ရှိသူတွေကကြီးပန်းနိုင်ငံများ၏ထင်းသိမ်းစခန်းတွေမှာရောက်ရှိနေတဲ့မြမအလုပ်သမားများပြန်လည်ခေါ်ယူရေးကော်မတီတရက်
ဖွဲ့စည်းဆောင်ရွက်လျက်ရှိရတဲ့မလေးရှားနိုင်ငံကြီးထင်းသေးစခန်းများတွင်ရောက်ရှိနေသောမြန်မာအလုပ်သမားတွေကိုပြန်လည်ခေါ်နိုင်မှုအတွက်ကမ္ဘောဆာအနာဂတ်အလင်းတန်းမြန်မာဖောင်ဒေးရှင်းရဲ့ဒါဥက္ကဋ္ဌပေါ့နော်ဒေါ်နန်လိုင်းခန်းကတဲ့ထင်းသေးစခန်းများအတွင်းရှိအလုပ်သမား2294ဦးကိုအခမဲ့ပြန်လည်ခေါ်ယူနိုင်ရေးအတွက်တောင်းရင်ဆောင်ရွက်ပေးသွားမည်ဖြစ်ကြောင်းလည်းတဲ့အလုပ်သမားတွေနေရပြန်လမ်းစဉ်အနေနဲ့တဦးကိုချက်တသိန်းစီပံမိုးကူညီပေးသွားမည်ဖြစ်ကြောင်းနဲ့ဒါကော်မတီကိုပေးဖို့တင်ပြလာတဲ့အတွက်ရခိုင်အလှရှင်တွေဖြစ်တဲ့မာတာထရိတ်ဒင်းကုမ္ပဏီနောက်တစ်ခါမြန်မာကုန်ကြီးအဖွဲ့သား40တို့ရဲ့အလှငွေနဲ့ဦးစားပေးခေါ်ယူပြီးကြန့်ရှိတဲ့အလုပ်သမားတွေအားလုံးကိုကမ္ဘောဇအနာဂတ်အလင်းနဲ့မြန်မာဖောင်ဒေးရှင်းရဲ့အလှငွေနဲ့အမြန်ဆုံးပြန်လည်ခေါ်ယူနိုင်ရေးအတွက်လိုအပ်တာတွေကိုဒါညှိနှိုင်းဆောင်ရွက်လျက်ရှိတယ်ဆိုတဲ့ဒါသတင်းထုတ်ပြန်ထားတာလေးပါဒါဒီမှာဆိုလို့ရှိရင်တော့ဒီသတင်းမှာရှင်းသားထားတာကတော့ဒါအစပိုင်းမှာဆိုလို့ရှိရင်လဲ Master Trading ရဲ့ဒါမိဘဂုံကြီးအဖွဲ့သားပေါ့နော်ဒီအဖွဲ့ဒီကလည်းဒါဒီမြန်မာနိုင်ငံသားတွေပြန်ခေါ်ဖို့အတွက်ကိုသူတို့ကလည်းဒါကူညီပေးမယ်ပေါ့နော်နောက်တစ်ခါကမ္ဘောဇာရဲ့ဒါ Foundation ကလည်းဒါကူညီပေးမယ်ဒါတွေကိုတော့ဝန်ကြီးဌာနကနေပြီးတော့ဒါညှိနှိုင်းဆောင်ရွက်ပေးနေတဲ့အခြေအနေလေးကိုရေးသားထားတာပါမကြာမီမှာတော့ဒါတင်းတင်းစကန်ဒီမှာရောက်နေတဲ့မြန်မာနိုင်ငံသား2294ဦးဒါအမိနိုင်ငံကိုပြန်လာနေတော့မှာဖြစ်ပါတယ်ဟုတ်ကဲ့ပါဒါဆိုလို့ရှိရင်တော့ဒီနေ့ရဲ့နောက်ဆုံးစီဇန်ကတ်တုံးပေါ့နော်နောက်ဆုံးပေါ့နော်နောက်ဆုံးကတ်တုံးလေးကတော့ဒီနေ့ထုတ်လေး Daily Eleven သတင်းစာပဲရွေးချယ်ထားပါတယ်တော်ဆာမျက်နှာ26မှာပါတယ်ကတ်တုံးလေးပေါ့နော်ကတ်တုံးမိုးသွင်းကရေးဆွဲထားတာပေါ့ဟုတ်ကဲ့ပါကိုဒီမှာရေးထားတာကတော့ဒီရေပုံပေါ့နော်လေးလေးတစ်စီးပေါ့နော်ဒီဘေးမှာတော့အိမ်လေးတွေရှိရဲဒါပေမဲ့အိမ်လေးကအခြေကြီးမြုပ်ထားတယ်ရေတွေမြုပ်နေတယ်အဲ့မှာလေပုံမှာယောက်ျားဖြစ်သူကဒီလေလှော်တဲ့ပုံစံပေါ့နော်အဲ့ချိန်မှာမိန်းမတွေထုတ်ပိုးတွေပြီးတော့ခွေးကြီးပါပါသေးတယ်ခွေးပါပါပြီးတော့အဲ့ချိန်မှာသူကသူ့ရဲ့ရေပေးတင်တာပေါ့နော်ဟုတ်ကဲ့အဲ့ချိန်မှာသူ့မိန်းမတို့ယောက်ျားလှမ်းပြောတယ်အဲ့ဒါကြောင့်ကြုတ်ပြောထားတာပေါ့တဲ့မျက်နှာချောင်းနှာမနေလဲလေဝဲထားတာမမှားဘူးလို့မနေ့ကအတွေ့အကြုံတွေရှိရဲ့လေဆိုပြီးတော့သူကပြောနေအောင်ပေါ့နော်ပေါ့နော်ဒါသဘာဝဘေးအန်နေပါသဘာဝဘေးအန်နေမှာဒီအဲသူပြောဒီကတ်တုန်းဆရာရှင်ညွှန်းထားတဲ့အနေထားရဆိုလို့ရှင်မျက်ချောင်းနှာမှမဟုတ်ဘူးပေါ့နော်ဒါကျွန်တော်တို့ဒီမြို့ပေါ်ရက်ွက်မျက်နှာချောင်းနဲ့မနီးတဲ့နေရာဒီမှာနေရင်လည်းလှေဝဲထားတဲ့လေဝဲထားတဲ့နေရာအခြေအနေဖြစ်နေရတာရန်ကုန်ကတွန်းထားတာပေါ့နော်ဟုတ်ကဲ့ရန်ကုန်မြို့နေပြည်သူတွေပါဝင်ဒါအကုန်လုံးရှင်းနေပြီးသားပါပဲကျွန်တော်တို့ရန်ကုန်မြို့မှာဆိုလို့ရှင်လည်းအရင်လက်ထက်တွေမှာလည်းထောက်လျှောက်မြို့လက်ကောင်တွေမှာရှိကြီးတာတွေလည်းရှိခဲ့တာပဲပေါ့နော်ဒါဒီနှစ်မှာဆိုလို့ရှင်လည်းဒါအစိုးရတက်ကလှုပ်ဆောင်မှုတွေရှိနေပေမဲ့ဒါခုချိန်အထိကတော့ရှင်မြို့တဲ့နေရာလည်းမြို့တာပေါ့နော်ဒါလေးတွေကိုတော့ကတ်တုန်းဆရာကရှင်ညွှန်းထားတဲ့အနေထားလေးပါပဲခင်ဗျာဟုတ်ကဲ့ပါဟုတ်ကဲ့ပါဒီကတ်တုန်းလေးနဲ့ပဲဒီနေ့ဇူလိုင်လ30ရက်နေ့မှာထွက်ရှိလာတဲ့သတင်းစာ channel တွေကကောင်းတို့ရသတင်းတွေကိုထုံးထုံးဖတ်ကြားပြီးတဲ့သတင်းစာဘောကဖတ်ဆရာစီစဉ်ဒီမှာပြီးဆုံးပြီဖြစ်ပါတယ် DBB ကိုအားပေးကြည့်ရှုနေသူအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ရှင်